ဆက်ကိုကြိမ်မြောက်မလေးရှားစီးဂိမ်းပြိုင်ပွဲရဲ့တနက်ပြည့်ပြိုင်ပွဲကိုကျင်းပနေရမြန်မာတနက်ပြည့်အားကစားအဖွဲ့ဟာဩဂတ်စ်လ24ရက်နေ့အထိရွှေတိုက်စိတ်တစ်ခုခြေတိုက်စိတ်နှစ်ခုရရှိထားပါတယ်မြန်မာတနက်ပြည့်အားကစားအဖွဲ့ဟာဒီကနေ့မှာတနက်ပြည့်ပြိုင်ပွဲအမျိုးအစားနှစ်ခုကနေရွှေတိုက်စိတ်တစ်ခုနဲ့ခြေတိုက်စိတ်တစ်ခုထပ်မံရရှိခဲ့တာဖြစ်ပါတယ် ဒီမှာဒီတနက်ပြည့်ကမ်းကိုမဝင်ခင်မှာမဲ့ဌာနဆိုင်ရာလူတို့တင်တဲ့ကိုလအရင်သွားတက်ခဲ့ပါတယ်။ဒါလူတို့တင်တဲ့ဆင်းလာပြီးတဲ့အချိန်ကျမှတနက်ပြည့်ကမ်းကိုစပြီးဝင်ခဲ့ပါတယ်။မက်ရှ်လာလောက်မှာစပြီးဝင်ခဲ့ပြီးတော့ဒီလကိုမှာတရုတ်နိုင်ငံကိုလည်းတွဲချွေနေတလကွဲသွားပြီးလေ့ကျင့်ခဲ့ပါတယ်။လေ့ကျင့်ပြီးပြန်လာကမှာမြန်မာနိုင်ငံမှာကြံရှိနေတဲ့တပတ်တာကာလကိုဆက်
ကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဒီကနေ့ရဲ့ပြိုင်ပွဲကိုတင်ပြပေးမယ်ဆိုတော့ကျွန်တော်တို့ရဲ့ဒီကနေ့ရဲ့ပြိုင်ပွဲကတော့ဒီမှာပြောခဲ့တဲ့တုံးနိုင်ငံရောဒါပေမဲ့သူတို့အမျိုးသားမီတာ90ရိုင်ဖယ်ပြိုင်ပွဲမှာကောင်းထိုက်ကရရှိခဲ့တာဖြစ်ပြီးအဲ့ဒီပြိုင်ပွဲရဲ့ရွှေတိုက်စုကိုမလေးရှား၊ငွေတိုက်စုကိုစင်ကာပူတို့ကစကူသွားခဲ့ပါတယ်။ မြန်မာတပ်နဲ့ပြအားကစားအဖွဲ့အနေနဲ့ဩဂတ်စ်လ20ရက်နေ့ကလည်းကြော်စွာဝင်းကအမျိုးသားမီတာ90ပြည့်စုံပြိုင်ပွဲမှာခြေရစိတ်တစ်ခုရရှိထားတာဖြစ်ပါတယ်။